ရစ်စမတ်ကာလနဲ့နှစ်သစ်ကူးရုံပိတ်ရက်တွေမှာမိမိအိမ်မှာပဲနေထိုင်ဖြတ်သန်းကြဖို့နဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်တဲ့စည်းကမ်းတွေကိုလိုက်နာကြဖို့ရန်ကုန်ကချင်နှစ်ချင်းခရစ်ယာန်အသင်းတော်ကတိုက်တွန်းလိုက်ပါတယ်။ကိုဗစ်ကရောဂါထိန်းချုပ်နိုင်ဖို့ဘာသာတရားတိုင်းမှာတောင်းအောင်ရှိတယ်လို့ကချင်နှစ်ချင်းအသင်းတော်ရဲ့သိက္ခာတော်ရဆရာမရစ်ဂျန်တော်ဂျူနီယာကဆိုပါတယ်။တူးတယောက်တည်းကာကွယ်လို့မရပဲလူတိုင်းဟာကျန်းမာရေးစည်းကမ်းတွေကိုလိုက်နာဖို့လိုကြောင်းသူကပြောပါတယ်။အသင်းတော်အသင်းသားတွေအားလုံးကိုလည်းပဲကိုအိမ်မှာပဲကိုနေကြဖို့တဲ့တော့ကနေတိုက်တွန်းပေးပါတယ်ဘယ်ဘာသာတရားကိုကိုးကွယ်သည်ဖြစ်စေပေါ့ကဘာသူကဘာသားများအားလုံးကဒီကတ်ယောဂါကိုကာကွယ်နိုင်ဖို့အတွက်အယောက်စီတိုင်းမှာတာဝန်ရှိတယ်လို့ဒီလိုပဲနားလည်ခံယူမိပါတယ်အယောက်စီတိုင်းကဒီကျမ်းမာရေးဌာနကထုတ်ပြန်တဲ့စီမင်းစည်းကမ်းနဲ့လိုက်နာရမယ့်စီမင်းစည်းကမ်းနေအမိန့်တွေဥပဒေတွေကိုဒီဒီကြကြလိုက်နာကြပါလို့ကျွန်တော်အနေနဲ့လဲတိုက်တွန်းလို့ဆိုလိုပါတယ်ကိုဗစ်ကူးစက်မှုထွန်းထုတ်နိုင်မှုရုပ်ပရက်ဒီမှာလူစုလူဝေးဖြစ်ပေါ်လေးရှိတဲ့ရန်ကုန်မြို့အတွင်းကပန်းချန်တဲ့အားကစားကွင်းတွေကိုဒီဇင်ဘာ22ရက်နေ့ကနေ30ရက်နေ့ထိရန်ကုန်တိုင်းအစိုးရကလည်းပိတ်ပင်ထားတာဖြစ်ပါတယ်တောင်ပေမြို့နယ်မှာနေထိုင်တဲ့ဥတင်ထူအောင်ကတော့ဒီကာလမှာပန်းချန်တွေပိတ်လိုက်တဲ့ကြောင်းကူးစက်မှုရော့ကျသွားမယ်လို့ယုံကြည်ကြောင်းပြောပါတယ်အရန်ကောင်းပါတယ်လူစုလူဝေးမဖြစ်တော့ဘူးရောဂါကူးစက်မှုလည်းအများကြီးရော့သွားမယ်လို့ပြောကြည့်တယ်ဒီလိုကြိုတင်ပြီးကာကွယ်ထားတဲ့အတွက်အဲကိုယ့်မိသားစုအတိုင်းဝိုင်းလေးနဲ့ပဲကိုယ့်နေရာလေးနဲ့ကိုယ့်ပတ်ဝန်းကျင်လေးမှာပဲကျင့်ပါကြရင်ပိုကောင်းမယ်လို့ထင်ပါတယ်ပို့ပြီးတော့ဟိုဘယ်လိုပြောမလဲလူစုလူဝေးမဖြစ်အောင်ပေါ့နော်ကိုယ့်ကိုထိန်းထိန်းသိမ်းသိမ်းနဲ့လုံနိုင်လုံပကြလုံကြပါလို့ဟိုဟာပို့အကြံပေးချင်ပါလားနိုင်ငံတော်တမင်ငါပုဂ္ဂိုလ်ရဲ့နိုဝင်ဘာ20ရက်နေ့ကထုတ်လွှင့်ခဲ့တဲ့မေးခွန်းမှာလဲကိုဗစ်ကာလမှာခရစ်စမတ်နဲ့နှစ်တကူပွဲတော်တွေကိုလူစုလူဝေးနဲ့ကျင်းပခွင့်မပေးဖို့နဲ့ပြည်သူတွေအတွက်ဖြိုဝေးအစီအစဉ်တွေကိုရုပ်မြင့်တန်ကြားကတစ်ဆင့်ထုတ်လွှင့်ပေးဖို့ပြောဆိုထားပါတယ်။ကျမတို့အခုခရစ်စမတ်ဆင်းနေလာပြီ။ခရစ်စမတ်ပြီးတဲ့အခါကျလို့ရှိရင်လည်းနှစ်တကူကလာပါတော့မယ်။အဲ့တော့ခရစ်စမတ်ကာလမှာဆိုလို့ရှိရင်အထူးဖြစ်ပါတော့မြို့ကြီးမှာရှိတဲ့မြို့ကြီးတွေဆိုတော့ရန်ကုန်တို့မန္တလေးတို့ကိုဗစ်လည်းများများပြန့်ပွားနေတဲ့နေရာတွေလည်းဖြစ်တယ်လူဥယျာဉ်လည်းများတဲ့နေရာတွေဖြစ်တယ်ဒီမြို့ကြီးတွေကဆိုလို့ရှိရင်နှစ်တိုင်းနှစ်တိုင်းလို့လို့ခရစ်စမတ်ပွဲတော်ကိုကြီးကြီးကျယ်ကျယ်လူစုလူဝေးနဲ့ကျင်းပနေရှိပါတယ်ဒီဟာတွေကတော့ဒီနှစ်ခွင့်မပြုထားပါဘူးဒါပေမဲ့ခွင့်မပြုထားလို့လည်းပြည်သူတွေရဲ့စိတ်ကြင်ကြမှုတွေကိုလည်းကျမတို့နားလည်သွားအပြင်တတ်နိုင်မြန်ရုံမြင့်တန်ကြားအနေနဲ့တစ်ဆင့်ပြည်သူတွေအတွက်ဒီဖြောပြေးရေးအစီအစဉ်တွေလည်းကျမတို့လုပ်ဖို့ကြိုးစားနေပါတယ်မြန်မာနိုင်ငံမှာဒီဇင်ဘာ20ရက်နေ့ညပိုင်းအထိကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရ COVID-19 ဒီပြူလူနာ 13,900 နီးပါးရှိပြီးသေဆုံးလူနာ 2,500 ခန့်နဲ့သက်သာပြောင်းလဲသူ 96,000 ကျော်ရှိနေပြီဖြစ်ပါတယ်ခင်ဗျာ